बंगाल हिमालय जाता अयाचिंग गोरा म्याये तादना रोगो बंगाल हिमाले बोगो म्या बीको गुन याजा बंगाल हिमा म्या भया तादना रोजी गो बंगाल बाशा बोगो म्या बीको गुन मयाजा बंगाल हिमाले म्या भया तादना रोगो बंगाल हिमाले बोगो म्या थाउबंग गुन या องค์กันจีมาเดพระยาชิงกรณเนี่ยเจตนาတော်กูองค์กันปาชาเดปกุญญาท่องบังขွင့်ไม่อยากรู้โลสกาเลดุอสีเซนจุบิรอบุรุษบริตามะมาปาทาองค์กันจีมาเนี่ยพระยาตนาတော်กูองค์กันจีมาတော်ปกุญญามีโคขွင့်อยาก ဘုံကံပါရှာသူတို့မိကိုခွင့်မရဘူးဘုံကံကြီးမှာမြတ်ဗျာသာသနာတော်ကိုဘုံကံကြီးမှာသူတို့ထောက်ပံ့ခွင့်ရတယ်ဘုံကံကြီးမှာမြတ်ဗျာသာသနာတော်ကိုဘုံကံပါရှာသူတို့ထောက်ပံ့ခွင့်မရဘူးအရရှိကိုရောမြတ်ဟာလောကမှာဘုံကံကြီးတဲ့နေရာမှာတော့ အကြီးမြတ်ဆုံးသောပုဂ္ဂိုလ်တယောက်ဘုံကံဆိုတာဟာကောင်းမှုကံလို့ဒီလိုဆိုလိုတယ်ကောင်းမှုကုသိုလ်ကံတွေများတာကောင်းမှုတွေကြီးမားတာကောင်းမှုတွေများပြားတာကိုဘုံကြီးတယ်ဘုံကြီးတယ်ဒီလိုခေါ်ပါတယ်ပါဠိစာလုံးမှာပုံညလို့ရှိတယ်ပုံညဆိုတာမြန်မာပြန်တော့ကောင်းမှုပဲမိမိရဲ့မကောင်းအကျင့်တွေကိုဖြူစင်စေကြောင်း မကောင်းတဲ့ကိုယ်မူရာမကောင်းသောနှုတ်မူရာမကောင်းသောစိတ်သဘောဓာတ်တွေမကောင်းပြောမကောင်းလုပ်မကောင်းကြံဆိုတဲ့မကောင်းတဲ့ဒုစရိုက်တွေကိုတန့်ရှင်းစေချောင်းကောင်းမြတ်သောလုပ်ငန်းကိုပုံညလို့ဒီလိုခေါ်တယ်ပုံညဆိုတာဘာတဲ့တုံးဆိုရင်ဖြူစင်စေချောင်းကိုယ်နှုတ်နှလုံးကိုဖြူစင်စေချောင်းကောင်းမြတ်သောအကျင့်တွေပုံည အဲ့ဒါကိုဟောဟာရထဘာသာပြန်တော့ပုံညကောင်းမှုကောင်းမှုလို့ဒီလိုပြန်တယ်အဲ့ဒီပုံညကနေပြီးတော့ပုံလို့ဒီလိုဖြစ်တယ်ပုံကနေပြီးတော့မှနောက်ခက်တပြည့်ပြည့်နှောင်းတော့ဘုံလို့ဒီလိုဖြစ်သွားတယ်ဘုံကြီးတယ်ဆိုတာပုံကြီးတာပုံကြီးဆိုတာကောင်းမှုကြီးမာတာဒုစရိုက်တို့ကိုဖြူစင်စေချောင်းအကျင့် ဒုစရိုက်တွေမှန်ရှင်းစေချောင်းကောင်းမြတ်သောအကျင့်တွေများများကြီးရှိတယ်။ဒုရကောင်းတရားများများကြီးရှိတယ်ဆိုရင်ထိုပုဂ္ဂိုလ်ဟာဘုံကြီးတယ်။ဘုံကြီးတယ်ဒီလိုပြောနိုင်ခွင့်ရှိတယ်။ဇေရသံဃာတော်များဒီကနေ့ခေတ်ဒကာတော်မဒေကပေါ်ပစ္စည်း၄ပါးကသိမ့်များလာလာဘဒေကတူပွားအချမ်းရန်ဒေကများခုံတရင်ဒေကကြောကြပြီးတော့ အဲ့ဒီလိုလာဘသက်္ကာရသီလောကတွေသိမ်များနေတာကိုဒကာတော်မများကပြောကြတယ်ဆရာတော်များဟာအထူးသဖြင့်ဘယ်ဆရာတော်ဘယ်ဆရာတော်တို့ဟာဘုန်းကြီးတယ်ဘယ်ဆရာတော်ဘုန်းကြီးတယ်ဒီလိုပြောတယ်အခုရှေ့ပြုတ်ပြောနေကြဒုံးဆိုတော့ကောင်းမှုရဲ့အကျိုးကိုကြည့်ပြောနေတာအကျိုးကိုကြည့်ပြောမှပိုးတဘာဝကြတယ်ပစ္စည်းတွေလက်လက်ဘတ်တွေကြော်စောတဲ့တွေများခြင်းများမမြားခြင်းလဲနေပေါ့ ဒါနကောင်းမှုသီလကောင်းမှုသမာဓိကောင်းမှုပညာကောင်းမှုဆိုတဲ့ကောင်းမှုကြီး၄ပါးမြန်မြန်ကြီးရှိနေရင်တကာဖြစ်ဖြစ်တကမဖြစ်ဖြစ်ရှင်မဲဖြစ်ဖြစ်ယဟန်မဲဖြစ်ဖြစ်တို့ကောင်းမှုကြီး၄ပါးမြန်မြန်ကြီးရှိသူသည်ဘုန်းကြီးသူပဲဘုန်းကြီးဆိုတာကောင်းမှုကြီးမာတာကောင်းမှုများပြားတာဒုစရိုက်တို့တန့်ရှင်းစေကြောင်း တော်တော်ကောင်းတရားများများကြီးရှိသူဟာဘုန်းကြီးသူပါပဲလို့ဘုန်းကြီးဆိုတဲ့သဘောကိုဒီလိုနားလည်တာလောကမှာဘုန်းအကြီးဆုံးပုဂ္ဂိုလ်ကိုပြောပါအာဘယ်ဆရာတော်ဘုန်းကြီးတယ်ဘယ်ဆရာတော်ဘုန်းကြီးတယ်အဲ့လိုပြောနေကြတဲ့ဇာတ်တွေထဲမှာလောကမှာဘုန်းအကြီးဆုံးပုဂ္ဂိုလ်ပြည့်ဟဲ့ဆိုလို့ရှိရင်ဘုရားရှင်ကိုရောမြတ်ကိုပြရမယ်ဘုရားရှင်ကိုရောမြတ်ဒီကောင်းမှုအများဆုံးပုဂ္ဂိုလ်သူတယော
ဘုရားတွေလိုက်လို့မမီအောင်အလုံးများတဲ့ကောင်းမှုကြီးတွေရှိကြတယ်။တာဝကရုဟာဘယ်လောက်ပဲကောင်းမှုတွေပြုပါတယ်ပြောပြောဘုရားရဲ့ကောင်းမှုကိုလိုက်လို့မမီဘူး။
ပြည့်စည်ကဗုဒ္ဓံတို့လေကောင်းမှုတွေတော့အများကြီးပဲသို့တော်တို့ပြည့်စည်ကဗုဒ္ဓံတို့မှာကောင်းမှုဒါပေမျိုးဗုဒ္ဓံလောက်အများကြီးမရှိပါဘူးပါရမီနဲ့ကြည့်အောင်ပါရမီနဲ့ကြည့်လိုက်တော့ဘုန်းကြီးတို့ပရိသတ်သိထားတဲ့ပါရမီတော်ကြီး၁၀ပါးဒါနအစရှိတဲ့ပါရမီတော်ကြီး၁၀ပါးကောင်းမှုကြီး၁၀ပါးပေါ့ ဘုရားပရိသတ်ကဗာမျာပါလိမ့်မလဲလို့အောက်မှာပါရမီဆိုတာဟာတခြားမဟုတ်ဘူးမြင့်မြတ်သူအထက်တန်းကျသူတို့ရဲ့လုပ်ငန်းဟာပါရမီပဲငါပါရမီရှိတယ်မရှိဘူးဆိုတာဟာဘာမှသွားပြီးတော့တည်တုံးဆိုတော့မြင့်မြတ်တဲ့လုပ်ငန်းအထက်တန်းကျတဲ့လုပ်ငန်းကိုငါဘယ်လောက်လုပ်ပြီးမလဲမလုပ်ရသေးဘူးလေအဲ့ဒီမှာသွားပြီးတော့စစ်စစ်ရတခါကြီးတွေပါရမီရှိတယ်ဆိုရင်မြင့်မြတ်တဲ့လုပ်ငန်းကိုလုပ်ပြီး မြင့်မြတ်တဲ့လုပ်ငန်းထက်တန်းကြတဲ့လုပ်ငန်းတွေလုပ်တာပါရမီမရှိဘူးဆိုရင်တော့အဲ့ဒါမြင့်မြတ်တဲ့လုပ်ငန်းအထက်တန်းကျသူတို့ရဲ့လုပ်ငန်းကိုမလုပ်ရသေးဘူးပဲပါရမန္တံဥဒ္ဓမ္မပုရိသနံကမ္မံပါရမီတဲ့ပါရမန္တံဥဒ္ဓမ္မပုရိသနံမြင့်မြတ်ကုံသောအထက်တန်းကျကုံသောပုဂ္ဂိုလ်သူမွန်တို့ဤကမ္မံလုပ်ငန်းသည်ပါရမီပါရမီလို့ခေါ်တယ် ပါရမန္တဥဒ္ဓမ္မပုရိသနံမြင့်မြတ်သူထက်တန်းကျသူတို့ရဲ့ကာမအမှုလုပ်ငန်းသည်ပါရမီပါရမီလို့ခေါ်ပါတယ်စရိယာပိကမြဖွင့်ပြသည့်အတိုင်းမြင့်မြတ်သူထက်တန်းကျသူတို့ရဲ့အလုပ်သည်ပါရမီပြီးတယ်နဲ့ယူတာကြည့်ပြီးတယ်ဆိုတာကဘာပြတ်ထမ်းတယ်လဲယူတယ်ဆိုတာကဘာပြတ်ထမ်းတယ်လဲဒီမှာစဉ်းစားကြည့် ယူခြင်းလေဆိုတာလောဘပဲပြီးတယ်ဆိုတာကအဲ့ဒီလောဘကိုပါစွန့်ပစ်တာပစ္စည်းပေါ်တင်းနေတဲ့လောဘဟာပေးလိုက်တဲ့အခိုက်မရှိတော့ပစ္စည်းကိုသိမ့်ပိုက်တဲ့မစ္စရိယလည်းပဲပေးလိုက်တဲ့အခါမရှိတော့ရခြင်းတယ်ဆိုတာကလောဘသိမ့်ပိုက်ထားမယ်ဆိုတာကမစ္စရိယဒါတော့ရခြင်းသူရအောင်အားထုတ်သူ သိမ့်ပိုက်သူတို့ပါဘုရားတို့ပရိသတ်များလောဘနဲ့မစ္စရာတို့ဟာလွှမ်းမိုးပြီးတော့နေကြအထုသဖြင့်ဟောဒီစာရေးနေရေးဝိရေးဇနီးရေးဇနီးမယသမီးသားစီးပွားအရေးအရာလောကရေးရာတို့ပါရက်ဖို့ကြီးကျူးပန်းနေကြတဲ့လောကရေးရာအတွက်ရက်ဖို့ကြီးကျူးပန်းနေကြတဲ့အခါမှာလောဘသည်များများကြီးပြတ်ထန်းတယ် ญาณทั้งปีตะดิโกตูสิทธิ์ปีตึงสีปีตูมิปีโซเรอะกาจาดอมิสสิยะติปัตตะเนญาจินตูเนปีจินตูณคุอศีจิบุรุษปริตาหะตะบอปอกจาติญาณหลูตูโรกะโลภะญาณาโกตึ้งไปทั้งตูโรกะมิสสิยะปีเรโซรากะเอริโลภะเนมิสสิยะโกนั่นลุปีจาดา ဒီလောဘနဲ့မစ္စရာကိုအစဉ်အပြည့်အရှုံးပေးနေရတဲ့ပုဂ္ဂိုလ်တို့သည်ပေးတဲ့လုပ်ငန်းကိုမလုပ်ဖြစ်ဘူးမြင့်မြတ်သူတို့ဟာပေးဖို့ကြီးပဲစဉ်းစားတယ်ညံ့တဲ့ပုဂ္ဂိုလ်တွေကယူဖို့ကြီးစဉ်းစားတယ်လို့လွယ်လွယ်လေးသဘောပေါက်အောင်နှလုံးသွင်းပါရမီဆိုတဲ့သဘောကိုဘုရားတို့ပရိသတ်စဉ်းစားဖို့ဒါနတစ်ခုနဲ့ပဲဟောဒီမှာအဓိပ္ပာယ်ပေါ်လွင်ပါတယ် မြင့်မြတ်သူထက်တန်းကျသူတို့ရဲ့လုပ်ငန်းသည်ပါရမီဆိုတော့လောဘနဲ့မစ္စရိယပြန့်ထန်းနေသူတို့ဟာဘယ်တော့မှပေးတဲ့အလုပ်ကိုမလုပ်ဖြစ်ကြဘူး။ဒါကြောင့်သူတို့မှာပါရမီမရှိ။လောဘနဲ့မစ္စရိယခေါင်းပါ။ပစ္စည်းကိုပေးယုံစွန့်ယုံနေမဟုတ်ဘဲနဲ့ဒီပစ္စည်းပေါ်မှာကြောက်ရွံ့နေတဲ့လောဘမစ္စရိယတရားတို့ကိုပါ စွန့်ပစ်တဲ့ပုဂ္ဂိုလ်များဟာပါလေအထက်တန်းကျတဲ့အလုပ်ကိုလုပ်ကြတာပစ္စည်းကိုပေးစွန့်ယုံနေမဟုတ်ဘူးပစ္စည်းပေါ်မှာကြောက်ရွံ့နေတဲ့လောဘမစ္စရာကိုလည်းစွန့်လိုက်နိုင်ပြီဆိုရင်အဲ့ဒါဟာအထက်တန်းကျတဲ့အလုပ်ကြီးတစ်ခုပဲအဲ့ဒီလိုထက်တန်းကျတဲ့အလုပ်တွေကိုမလုပ်ဖြစ်သေးရင်ပါရမီမရှိသေးဘူးပေါ့ ပါရမီတို့ရှိတယ်တို့ပါရမီမရှိဘူးအဲ့ဒါသိပြီးတော့ကျင်ညာမနေကြတို့ပါရမီနဲ့လိုက်တာပါရမီနဲ့လိုက်တာလွယ်လွယ်ပဲပြောပလိုက်တယ်
ပါရမီရှိခြင်းလောလောလေးပါပဲတဲ့တန်းကြတဲ့အလောက်ကိုချက်ချင်းကောက်လုပ်လိုက်တဲ့တန်းကြတဲ့အလောက်ကအချမ်းပါရမီတွေထားပါဒါနဲ့တစ်ခုမှပဲကြည့်လိုက်တော့ဘယ်လိုဖြစ်လဲလောဘနဲ့ရချင်တာရဲ့ရတာကိုမစ္စည်းရနဲ့မပြီးရှင်လို့တိမ့်ပိုက်ထားတာရဲ့အဲ့ဒါဟာတင်ညံ့တာတိတ်အောက်တန်းကြတဲ့စိတ်ဓာတ် ဒီပစ္စည်းတွေကိုစွန့်ပြစ်မယ်ပစ္စည်းပေါ်မှာရောက်ရှိနေတဲ့လောဘနဲ့မစ္စည်းယကိုပါငါစွန့်ထုတ်ပလိုက်အေးအဲ့ဒါကအထက်တန်းကြတဲ့စိတ်ဓာတ်ဒီလိုတန်းကြတဲ့စိတ်ဓာတ်ကိုမွေးပြီးတော့တန်းကြတဲ့အလောက်ကိုလှုပ်ဖြစ်ရင်တဲ့ပါရမီဟာဂုဘယ်ဖြစ်တယ်ဂုဘယ်ဒီလိုအလိုမျိုးလှုပ်ကြတော့ယခုဘယ်ဖြစ်ပါလဲယခုဆန်းဆန်းတော့လူတန်းနဲ့ကောင်းမှုဆိုတာဟာပစ္စည်းလဲဆွတ်
ตบอตวะใต้ပြီးတော့မကွာကြအဲ့ဒီထဲသီလကလည်းရောပါသွားတယ်သီလကဘယ်နဲ့ရောပါသွားတယ်ပစ္စည်းလေးလှူတော့မယ်လို့ဆိုကြကောကောင်းသောအကျိုးပေးရအောင်မကောင်းသောအကျိုးတွေမပေးရလေအောင်လူချမ်းသာရှိဖြစ်ပေမဲ့လည်းမီးလောင်လိုက်ရေမျောလိုက်တစ်ခုခိုးလိုက်ဓမြတိုက်လိုက်ဒီလိုမဖြစ်ရအောင်ဟောဒီဒါနမှာသီလချမ်းရံထားမှာ ศีวาองค์สารีတော့ပြည့်စုံတယ်ယောဂနှိမ့်စေလို့ဒီစည်းစိမ်မခံစမ်းနိုင်ဘူးဆိုတာမဖြစ်ရအောင်သီလတော့ခြံရံထားမှာရံသူမျိုးငါးပါးကင်အောင်ศีวาပေါ်မှာ96ပါးရံသူတွေကင်အောင်အသက်နဲ့ခန္ဓာမှာသီလတော့ခြံရံလိုက်အောင်မှလှူမေခြံကလေးကဘာနာတိပါဒဝရမဏိသိက္ခာပါဒသမာဓိယာမိလို့တွဲပြီးတော့လာတယ် อารินาทานวรมณีติกขาวรังตมาติยามิโลดีทานะมาอตวยไล่ปาลาเดเอราจองทานะปารมีตะคุปุญญ์ตีละปารมีอตวยไล่ปาตวาเดธรรมิยะลัตตะเตยันทอปิสีโกมะงารุหลุเมอ้อตีละปาเตยันทอปิสีมาหลุเมโซเรโกกะอะราตีละสอดดีปีมาปิสีชาดีร้อมมาเตยันทอปิสีผิดเดทานะก้าวหมู่ตีตีละเนะเบลุบ่กินไม่หยา ဒါနံသီလင်းစနိခမံနိခမပါရမီနိခမဆိုတာအိမ်ကနေတိုးကြီးတဲ့ထွက်သွားတာလဲနိခမလူကတော့အိမ်ကနေတိုးထွက်သွားလို့လူကတော့တိုးတဲ့ရောက်နေပါပြီစိတ်ကအိမ်ကြံရစ်နေအဲ့ဒါနိခမမဟုတ်လူကတိုးတဲ့မှာထွက်ပြီမလဲပဲစိတ်ကအဲ့ဒါတိုးတဲ့ထွက်သလိုဟောဒီကာမတွေကလွတ်ထွက်နေရင်ဒါဟာနိခမဖြစ်တယ်ဒါနဲ့မှုနဲ့ပတ်သက်လို့နိခမဖြစ်အောင်စဉ်းစား ဘယ်လိုစဉ်းစားမလဲဒီကနေ့ငါတို့လှူဒန်းတဲ့ဆန်းဆန်တော်ဒါနကာမဂုဏ်ခံစားဖို့တဏီကာမချမ်းသာကိုလိုချင်လို့ဒီလိုဆန်းဆန်တော်လှူတဲ့ဒါနကိုငါတို့ပြုကြတာမဟုတ်ဘူးကာမနှောင်းအိမ်ကထွက်ခွာဖို့ဘဝထောင်းအိမ်ကထွက်ခွာဖို့ဒါနပြုကြတာလို့ဆိုကြတဲ့ကိုကဒီဒါနတဲ့မှာနေခမ္မဇာတယနေခမ္မဇာတယဆိုတဲ့ ကာမရိဘဝတွေကထွက်လို့တဲ့စန္ဒဟာဒီဒါနပုံမှာပါသွားရင်ဟောနိခမပါရမီသည်အတွဲလိုက်ဖြစ်လာတယ်။ကာမဂုဏ်ခံစားခြင်းနဲ့စိတ်လူမင်းနာမင်းပြမမင်းဆိုတဲ့စိတ်စဉ်တွေကိုရလို့တဲ့စိတ်ဓာတ်ဒီထက်မထက်ဟောဒီဒါနကောင်းမှုဟာနိခမပါရမီတွဲသွားပြီ။ပစ္စည်းဘဝကလောဘလွတ်ထွက်နေတယ်ဆိုရင်ဒါနကောင်းမှုမှာနိခမသည်တည်တည်ချာချာပါသွားတယ်။ဒါနလောဘကလည်းထွက်မြောက်နေတယ် ဘဝစည်းစိမ်တို့ကလည်းပဲဒီစိတ်ဒီလွတ်မြောက်နေတယ်ဆိုရင်ဒါသည်နိခမပဲတဲ့ဒါနပါရမီသီလပါရမီနိခမပါရမီခန္တီပါရမီခန္တီဆိုတာကပါတဲ့တုံးသီခန္တယ်သီခန္တယ်သီခန္ဆိုတာကအပြင်အပကနေပြီးတော့မိမိကိုယ်ကိုနှိမ့်ဆက်လာတာတို့ကိုယ်ပြည့်နှိမ့်ဆက်လာတယ်နှုတ်ပြည့်နှိမ့်ဆက်လာ ဘိဒ္ဓလောကကြီးကကိုနှုတ်နှစ်ပါးဖြင့်ကို့အပေါ်စောကလာတာကိုသီးခံတာလည်းခန္တီပဲမှန်တယ်လူတော့မယ်ဆိုကြတဲ့ကိုကအတုသေးဘုန်းကြီးတို့မလွန်ဆန်လို့သိနောက်ကတရားကြီးတွေဟာဆန်လို့သိနောက်ဖွင့်မယ်ဆိုကြတဲ့ကိုကသီးခံတဲ့စိတ်ကတော့ဘာကိုပါမှဖြစ်တော့သီးခံနိုင်တဲ့စိတ်ကမရှိရင်စုစည်းတဲ့လုပ်ငန်းတစ်ခုဟာအောင်မြင်ဖို့မလွယ်ကြတော့ဘူးလောကရဲ့ဓမ္မတွေကိုသီးခံနိုင်ကြရမယ် ကရဟာနဲ့နိန္ဒအတူသဖြင့်ပေါ့ကရဟာပသန္တာပေါ့လေ
Garaha Sudhika Kaya Chem, Pananda Sudhika Chimon Chem. Dina Kuha to the Vin, Dikan Tajaya. Dikan Sura Venero. Garaha Jau Domanada Mafi Aung Josa. Ninda Jau Le Domanada Mafi Aung Josa. Chimon Nija Lule Waman Yopane. Chimon Kanyabu Naru Lotam Hop. Kaya Nini Lulebe Sima Sinya Javane. Duru Kaya Bu Du Lotam Hop. ติโลลายะบาวินยุตังนัตตะตะทานันตะตะมาโนยัตตังลาเบนสะปัฏฐะยะบาวินยุตังปัฏฐะยะโนทานิกัมมานิอาสะเรยะลองโลจีปิโลตอมุโกอะหังนาทิตะตะตุอะลุกังปุงนะอาทานะอะลุทานะโกตะตะมาโนปิลุเกติสิโตยะสังลาเบนสะอะชังอะยังจอซอจิน ကောင်းတဲ့စီဝဥစ္စာလလဘတို့ကိုနဘာထေတောင်းတရီပြီးလူခဲ့သည်မဟုတ်ပါငါတို့ဒီကနေ့လူတန်းနေတဲ့ဒါနသည်ယတဆိုတဲ့အချမ်းအယံကိတိဆိုတဲ့ကြောစောတဲ့လာဘဆိုတဲ့စီဝဥစ္စာဒုက္ခဆိုတဲ့လူချမ်းသာနာချမ်းသာအဲဒီလာဘတို့ယတတွေကိတိတွေဘဝသမ္ပါတိဘောဂသမ္ပါတိတွေကိုလိုလားတောင်းတပြီးတော့နဘာတယိမ်ပြဘာတယိနာအာစရိန်ပြုလို့ခဲ့သည်မဟုတ်ပါ ပါဝိညုတံပဋ္ဌယနောတာနိကမ္မနိအာစရိဘာဝိညုတံသဗ္ဗညုတံညံတို့ကြီးကိုပဋ္ဌယနောတောင်းတလျက်ဒါနိကမ္မနိတို့ကဲ့သို့သောဒါနသီလစသည်ဇလိပါရမီတို့ကိုအာစရိအထုတော်မူခဲ့ပါပင်ဤလျက်ကလာဘကိတိသမ္ပတ္တိသမ္ပတ္တိဆိုတာကဘဝသမ္ပတ္တိနဲ့ဘောဂသမ္ပတ္တိကိုပြောတာဘဝချမ်းသာနဲ့ပြည့်စုံတာ စည်းစိမ်ချမ်းသာနဲ့ပြည့်စုံတာအဲ့ဒါတွေကိုလူချင်းလို့ဒုလုထာမှမဟုတ်ပဲဘာလူချင်းလို့လုထာလဲသဗ္ဗညုတံပဋ္ဌယနောဘုရားလောင်းဝင်နေနဲ့သဗ္ဗညုကိုလူချင်းလို့ဒုလုထာသဗ္ဗညုတညံကိုရခြင်းလို့ဒီလိုကောင်းမှုပြုတာဥဒေစေတာပြောင်းမသွားဘူးဆိုရင်ခုနကနေတာပတန်တာသို့မဟုတ်ကရဟာထောမနာဒုက္ခခဏယေရှိ ဘာဖြစ်ဖို့တာကဘာဖြစ်ဖြစ်ရှင်လို့တာလုံးတာမဟုတ်ဘူးလို့ဆိုကြတဲ့ကောင်ကဘလို့ပဲကျော်စောသတင်းတွေကိုရက်ရှင်လို့လုံးတာမဟုတ်ဘူးလို့ဆိုကြတဲ့ကောင်ကဘလို့ပဲကျော်စောသတင်းတွေထွက်လို့ဘသူကကြီးကျူးနေနေအဲ့ဒီအတွက်တော့ဝမ်းမသာတော့ဘူးကျော်စောသတင်းထွက်လာရင်သိဝမ်းပါတယ်ဆိုတာဟာအဲ့ဒီပုံကိုယ်ဒီလောကတံမခံနိုင်တာဘုန်းကြီးတို့ပရိသတ်ကပြောကြတယ်ဘာပြောလို့ဆိုတော့ ဘုရားအတင်းပြောတာအပြင်းပြောတာကဲ့ရတာဆင်းရဲတာဆိုးရင်ရတာပူဆွေးရတာငိုကြွေးရတာအဲ့ဒါတွေကြိတ်မိတ်ခံရတာကိုတို့လောကတံခံရတယ်လောကတံအဲ့ဒါတစ်ခုတည်းမဟုတ်ဘူးလူကျင်နေသိပ်ပြီးတော့ရနေတာတွေစီးပွားတွေသိတုတ်တက်နေတာတွေဂုံတဲ့နေနေသိကြောချနေတာတွေကိုယ်စိတ်နှစ်ပါးသိချမ်းသာနေတာတွေအဲ့ဒါတွေလည်းလောကတံ အဲ့တော့ကောင်းတဲ့လောကဒဏ်လည်းပဲခန္ဓာမှဘုရားပရိသတ်လုံလောက်တယ်မကောင်းတဲ့လောကဒဏ်တွေကိုသောကမဖြစ်အောင်ကြိတ်ခံအဲ့ဒါလောက်နဲ့လောကဒဏ်ခံဆိုတာဟာမလုံလောက်ဘူးကောင်းတာတွေနဲ့သိတွေ့လာရင်မြောက်မသွားဖို့အရေးကြီးတယ်အေးဒီတော့အကောင်းလောကဒဏ်တွေနဲ့သိတွေ့တဲ့အခါကျတော့ဘာတွေဖြစ်တတ်တုံးဆိုတော့လောဘနဲ့မာနနဲ့မြောက်ပြီးတော့နေတတ်တယ် အဆုလောကရဏီနဲ့ကြုံပြီဆိုတော့ဒေါသနဲ့သောကနဲ့ပင်ပန်းနေတတ်တယ်။နှစ်ဖက်ဆုံးတို့မရောက်စေရဘူးတဲ့။ဘာဖြစ်လို့လဲ။ငါတို့လောက်တာချင်းမွန်ခံရဖို့လုံးစီမဟုတ်ဘူး။ငါတို့လောက်တာသူတို့တွေကဲ့ရဲ့ဖို့ဝေဖန်ဖို့လောက်တာမဟုတ်ဘူး။ဘုရားလောက်လို့ကြီးကတော့သဗ္ဗညုဖြစ်ဖို့လောက်တာ။ဘုရားတို့ပရိသတ်လည်းပဲမိမိတို့ရဲ့ယူခြင်းဟာတယောက်စီတယောက်စီမှာရှိကြမှာပါပဲ။ ဘာတဲ့တို့ဒီလိုပဲလို့ဆိုတာရွေချက်တော့ရှိကြမှာပေါ့ဘုန်းကြီးတို့ကတော့အဲ့ဒီရွေချက်ကိုလမ်းစလေးပေးထားတယ်ပရိသတ်တို့သတိထားမိရင်တော့သိမှာပေါ့ဣဒံမေပုံညံဘောဓိညာနာတာပစ္စယောဟောတုအဲ့ဒါလမ်းကင်းပေးတာမေတ္တရီတော်ရဲ့ဣဒံပုံညံဒီကောင်းမှုဒီကဘောဓိညာနာတာဘောဓိညာရဲ့ပစ္စယောအထောက်ပံ့သည်ဟောတုဖြစ်ပါစေတည်း တတိတော်တို့ရဲ့ဒီကောင်းမှုသည်ဘောဓိဉာဏ်ရဲ့အထောက်အပံ့ဖြစ်ပါစေအဲ့ဒါလမ်းကင်းပေးတာကျိုက်တယ်လမ်းသွားရုံပဲဘောဓိဉာဏ်ဆိုတာ
Bagadi Nawaga Bodhi Nyanshire, Mahanawaga Bodhi Nyanshire, Ega Nawaga Bodhi Nyanshire, Desika Bodhi Nyanshire, Mamatan Bodhi Nyanshire, Bodhi Nyanga Nagu Dangshire. Bodhi Nyanga Nasuro, Eri Bodhi Nyanga Nyu, Nyu Nyu Kujaya Yu Yu Mere, Nanga Bodhi Nyanga Da, Bisiolo Kenaika. ခမြမြမဲ့နိဗ္ဗာန်သွားခြင်းလေဆိုရင်တော့ပဂတိသာဝကဗောဓိဉာဏသာပစ္စယောဟောတုလို့ကိုယ်အဘုဆက်လိုက်နည်းနည်းလေးကြားခြင်းသေးတယ်ဘုရားသာသနာမှာနည်းနည်းထင်းထင်းရှားရှားလေးမှနိဗ္ဗာန်ဝဉဉနေဆိုရင်တော့မဟာသာဝကဗောဓိဉာဏသာပစ္စယောဟောတုဒါပဲမဟာသာဝကလောက်နဲ့မကြည်နှက်ဘူးအဲ့ဒီသာဝကတို့ရဲ့ထိတ်ဆုံးကသာဝကကြီးဖြစ်ပြီးတော့မှနိဗ္ဗာန်ဝဉဉနေဆိုရင်တော့ อิระมิปุญญังเอกตาวกโพธิญาณตาปิสโยหตุเตตาริพุทธราบอกกันโดหลุตวาเลยเอ้อเราเนี่ยมาไม่เจนะตุตาวกผิดญาณตุอามยะบุโซยเนาะเบลโลลงมะแลอิระมิปุญญังปิสิกาโพธิญาณตาปิสโยตุอภิสิกาพุทธะพะยังไงสุราโกอึดตาเจนะตุญะอึดตันตระก็แกเนนัยนามะบ่ฮู้เว้ปิสิกาพุทธะลောက်เนี่ยอามยะบุพะยังไม่ผิดฉินเลยโซยเนาะ บอดิญาณตะကိုရှိကတို့ချက်သမ္မာသံဗောဓိญาณတာပစ္စယောဟောတုလို့ဒီလိုသွားကြရပါအဲ့ဒီရွေချက်သားမပြောက်ဘူးဒီရွေချက်ကူကြီးအမြဲတမ်းဥတည်ပြီးတော့လုံနေကြမယ်ဆိုရင်ကရဟာကဲ့ရဲ့မှုကြောင့်လဲဒေါသတော့ကမဖြစ်ဘူးပတ္တန္တာချီးမွမ်းခြင်းကြောင့်လဲလောဘမာနမဖြစ်ဘူး အဲ့ဒီလိုအဆုံးနဲ့ပဲမထွက်ရင်ထုတ်သူဟာခန္တီပါရမီမှာတော့အတုခကြီးရောက်သွားပြီ။ကန္တီဆိုတာအဲ့ဒီလိုခံပါ။အဲ့ဒါကအရေးကြီးတယ်တဲ့။လောကဓမ္မမှာအကောင်လောကရာညောလောဘမာနမဖြစ်ကြဘူး။အဆုံးလောကတန်တွေကြောင့်ဒေါသတော့ကမဖြစ်ကြဘူး။ဒါအရေးကြီးပါတယ်။ဒါတွေမဲ့လာလို့ဆိုတော့ယခုလိုလုတ်ကင်းဆောင်ရွက်ကြတဲ့ကာလမှာတခါတခါမိုးတွေကရွှဲတခါတခါနေတွေကကူး အာတခါတခါနေနေကချရာသည်ဥတုကြောင့်ဘိုးရွာလို့ပင်မနေပူလို့ပင်မအာဆောင်းလွင်ကြတဲ့နေနေကြလို့ပင်မအာဖျားလို့နားလို့ဣဇဒဥတုကဖောက်ပြဖျားနာတဲ့ယောဂါတွေဖြစ်လို့ပင်မဣဒ္ဓဥတုဣဇဒဥတုဆိုတဲ့အဲ့ဒီဥတုတန်တို့ကိုလည်းပဲသိခံတဲ့ခန္ဓာပါရမီကအဲ့ဒီလိုသွားဓမ္မစာရာကိုလည်းသိခံခန္ဓာကိုယ်ပင်မနာကိုလည်းသိခံအကုန်လို့အဲ့ဒါတွေ ဒေါသတော့ကမဖြစ်အောင်ရင်လောဘမာနမဖြစ်အောင်ရင်ခန္တီလို့ခေါ်ပါတယ်။ဒါနဲ့ကောင်းမှုတစ်ခုမှခြံရံပြီးတော့ပါလာတဲ့ကောင်းမှုတွေ။လီလလည်းခြံရံလာတယ်၊နိခမ္မပါရမီခြံရံပါလာတယ်၊ခန္တီပါရမီဟောဒီမှာသိခမ်းမှုဇောရတွေကဒါနကောင်းမှုတွေမှာတခါတည်းတိုးပြီးတော့ပါသွားတယ်။ဒါနံသီလေးစနိခမ္မပညာဝိရိယေနပိသမံပညာ အသိဉာဏ်လေးပဲဒီတည်းပါတယ်ဆိုတော့ဟောဒီဒါနဟာပညာပါရမီနဲ့ပါတွဲသွားတယ်။အသိဉာဏ်နဲ့လေပဲရှင်ပြီးတော့လူကြမယ်ဆိုလို့ရှိရင်ဒါနကောင်းမှုဟာပညာပါရမီတွဲပါသွားတယ်။အသိဉာဏ်တော့များများကြီးမပြောကြဆိုနဲ့ခုနကဘောဓိဉာဏ်အတွက်တန်လျင်ငါတို့ကောင်းမှုပြုပါတယ်ဆိုရင်ဟောဒီမှာပညာပါရမီဒီဒါနတဲ့တော့ဒါထိတ်ဆုံးမယ်။ ဒီကနေ့လူတန်းနဲ့ငါတို့ရဲ့ဆွမ်းဆံတော်ဒါနဟာတခြားအတွက်မဟုတ်ဘူးဘောဓိဉာဏ်ကိုရလူ၍ပြုတဲ့ဒါနဟိဆိုရင်အာပညာပါရမီမှာတော့ဒါနတဲ့မှာဒါပထမဆုံးပါသွားတာဘောဓိဉာဏ်ဆိုတာဘာမှလိမ့်မလဲဆိုတော့သစ္စာ၄ပါးကိုသိတဲ့ဉာဏ်ကိုဘောဓိဉာဏ်ခေါ်တာသစ္စာ၄ပါးကိုသိတဲ့ဘောဓိဉာဏ်အတဲ့ကောင်းမှုပြုတယ်ပညာပါရမီဝိရိယေနပိသမံ ဝိရိယဆိုတာကတော့ဘာပြောချင်ရှိတော့လို့အဲ့ဒီဘောဓိဉာဏ်ကိုအခုချက်ချင်းရတော့မလို့စိတ်ထဲသဘောကျလက်တကမ်းလေးမှာပဲဘောဓိဉာဏ်ရောက်နေပြီးတော့သဘောကျပြီးတော့အချမ်းကိုလည်းမရှောင်အပူကိုလည်းမရှောင်စောတာကိုလည်းမရှောင်နှောက်ကြသွားပြီလို့လည်းပဲနှောက်မတော့ဆန်လွန်းတယ်လို့လည်းနှောက်မဆုတ်သမင်းစီရစ်တယ်လို့လည်းပဲနှောက်မတော့နေမကောင်းမှုရလို့လည်းနှောက်မဆုတ်ဟေးလလန်ထအားနေသေးတယ်ဆိုပြီးတော့လည်းတွန့်ဆ
Ela mocho che, so long che noja che, thamin sa che, thamin si ye che. Biro, majjama ma pshishin nalantaza molu ane che, ye che si che ko.
ดงลันมีเดเยเยเนสิ่งเนอาถะตวาดาโววริยะขอเรวีระโซราเยเยเนตะตะบอกะแล้วอาถุโดดีเถวริยะโซราบาระวริยะบารมีเอตด้วยแลวนลาเพียงเนขันติติสสะมะดิฏฐานันดานะติลิสะเนกขัมมะปัญญาวิริยีนะเปสะมังขันติติสสะมะดิฏฐานังขันติบารมีติสสะบารมีเตติสสะติสสะ ติสสาสุราภูริโรปริตามยาวสิติสสาหาแลเวติสสาปารมีบะเววิริติติสสาหาแลติสสาปารมีเววิริติติสสาสุราก็มุตตวาทะมะช่องมิรอมังโกปโยราหาวสิติสสาเอวิริติติสสามุตตวาทะมะช่องเน Biduna wasama shone, Buddha wasama shone, Mamablama wasama shone, Agolon teleba, was he do the liba ma shone bido, Yore Zagaha, Baronzo, Eda, we ready thisa. Oyido Baridamia, Gongjele, Gong, Magongjele, Ne, Amanji, Yodavi, Sureka, Eda, was he thisa. Amanji, Yodade, Sura, Oyido. พอถ้าปุเรโหษัตรตะคู่มามหากันนะษัตรมาลุดิโลเวแท้ๆษัตรตะคู่มาป่าเลยโดเรกยะติเตี่ยวอยู่จ้องหละเจ้าสอบโกกวยถ่าเดษณีขินม้นเนี่ยตากะลีตุจ้องตั้วจ๋าจ้องออกมาคลีลีก็ซ่อกะซ่าနေยินต้วนเนี่ยตุกะซ่าနေเดโดลีดิหละกุญญ์ลีดิก็เล่งตั้วคลีก็แน่เล่ตุคลีมวยไก่ ဝေစိတ်တဲလို့ကြောက်အောင်မှာခလေးပဲလက်လန်နေတယ်။ကြောက်မော်ကယသိရဲ့အမေရဲ့ဖေးရဲ့ဆင်းလာကြပြီးတော့ကြည့်လိုက်တယ်။စတော်ထဲမှာပါတယ်။ဆင်းလာကြပြီးတော့ကြည့်လိုက်တော့ခလေးအစိတ်တက်နေတယ်။အမေတို့အဖေတို့ကယသိကြီးခွင့်ပြီးတော့ရှောက်ကြတယ်။"ဟိုးဟောဒီမှာကျွန်တော်တို့ရဲ့သားကလေးဝေစိတ်တဲလို့အသက်နေနေတယ်။အဲ့ဒါလုံးပါအောင်တန်းတန်းကြီးလုံးပါအောင်ဆိုတော့" ยะติจีก็ง่าบาซี้มาไม่ใช่ผู้ซี้ไม่ใช่ติสสาสู้ติสสาญาเตก้าวเนี่ยป้อดิโลပြောတာติสสาญาหาเตตัตติแท้ๆติสสาสู้ဆိုတော့ยะติก็สู้ไล่တယ်อาจารย์တို့ဒီยะติปุ๊บပြီးတော့ဟောဒီတောจောင်းสောက်ดีနေတဲ့အချိန်ကစပြီးတော့ยะติအဝတ်เนี่ยတောจောင်းမှာ9ရက်ပဲပြောပါတယ်တဲ့9ရက်မှာနောက်ကျွန်တို့ဒီ ดาหมั่นโตสกะสู้จิ้นบะเวมัคคันโตติสสาสกะจังคลีมวยสิทธิ์จะบาสิแน่ๆตัดไล่ถาข้องกะอสิทธิ์หายินบะหยอดตวาดอ่าคลีลิเมลงลิเลลาบีโซบาอู้โซบาอู้โซรเจ้านกาจีซู้ซู้โซรยะติจีเจ้าสอบโกกวยด้าเดเจ้านกาจีกะซ้อเดเจ้านกาจีกะแบเนซุแลตองอาจารย์โตแลเวฮอดิยะติจีเจ้าสอบโกกวยเจ้าหมอตีนตาทายะเด เจ้าหมอตื่นท่าပြီးတယ်တော့9ရက်ပဲကိုเจ้าကယသိကိုအကူကြီးညိုတယ်9ရက်မှာနောက်ဒီယသိကြီးညိုတဲ့စိတ်နည်းနည်းမှမဖြစ်ပါဘူးအဲ့လိုဆိုလိုက်ပြီးတော့လက်နဲ့တတ်ချလိုက်တော့ယင်ဘက်ကအစိတ်ဟာချဲရောက်သွားတယ်အေးเจ้าမှာဆိုးဆိုးဆိုးတော့เจ้าမကြီးကလည်းဆိုးပြန်တယ်เจ้าမှာကဘယ်နဲ့ဆိုးလိုက်တော့ဆိုတော့အကျွန်ုပ်လည်းပဲဟောဒီခင်မွန်းရောက်ကြတကကြီးเจ้าတကကြီးကိုပေါင်းတဲ့ဆက်ဆံပ
ကြောင်းမကြီးကလည်းသူ့ကြောင်းတကာခင်မုန်းကြီးကိုမကြည့်ဘူး เจ้าเนี่ยก็ยิกก็เลยเจ้าพ่อนี่ไม่จริงอยู่เจ้ามากี้ก็เลยตู่เจ้าเนี่ยก็ขมุนยอกจาจี้เมตตาเน้นๆมาไม่มีกูเอาจี้โหลแท้เลยอกุโลตู้อุบาทุกข์อำนสแก้จี้สู้จ๋าคลีรออสิทธิ์เกลือชั้นตาจริงยะแก่เดถ้าลูกหาก้องๆมาก้องๆจั้นๆจริงและจั้นๆนี่ไม่ยินจี้จริงและนี่เบลูเว้ผิดๆบาเลยอำนกูเปล่าเล่นชิ้นที่วสีเทศา ဒီတော့ကုသိုလ်ကောင်းမှုတစ်ခုပြုရင်ဘုရားပိဋကတ်မှာနှုတ်ထွက်စကားဟာမမကန်ကန်နဲ့ပြောဆိုပြီးတော့ကောင်းမှုပြုနှုတ်ထွက်စကားမှန်နေတဲ့ကိုပဲတတ္တိကထက်လာပြီအဲ့ဒီပေါ်ဒါနတွေသီလတွေခန္တီတွေထက်ဆင်းတော့ပုတ္တတိထက်တာပေါ့
ထိုကြောင့်ဒါနကောင်းမှုမှာဘုရားတို့ပြိတ္တရဲ့သစ္စာပါရမီတဲ့အမှန်စကားကိုကြည့်ပြောဆိုရေးကောင်းမှုပြုဖို့ဟာသူအရေးကြီးတယ်။ဝစီသစ္စာကိုယ်တိုင်ကတတ်တိထက်နေပြီ။တောဝစီသစ္စာနဲ့ဒါနတွဲလိုက်တော့ပိုပြီးတော့တတ်တိထက်သွားတယ်။အဲဒီလိုတတ်တိတွေထက်လာတဲ့ကောင်းမှုမျိုးဟာတောင်းကျင်တဲ့စုကိုတောင်းလွယ်လွယ်နဲ့ပြည့်တယ်လို့မှတ်ပါ။ ကြောင့်မူဘာဝနာဝရမဏိဒိက္ခာဝရမမတိယာမိဆိုတဲ့ဒီဒိက္ခာဘုဟာဘာဆိုလို့ရလဲသစ္စာပါရမီကိုတည်တဲ့ထက်လိုက်တာလုတ်တဲ့အခါလုတ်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 နဲ့အဲ့ဒီလိုရောက်ပြီးတော့အဲသူများဝေဖန်ရင်တမျိုးပြင်လုံမယ်ချင်းမိုးရင်တမျိုးပြင်လုံမယ်ကဲ့ရရင်တမျိုးပြင်လုံမယ်အမျိုးမျိုးကြီးကိုယ့်ရဲ့ခိုင်မာတဲ့ဆုံးဖြတ်ချက်ဘာမှမရှိသူတို့ကပြောတိုင်းကြီးပြောင်းလဲပြောင်းလဲနေတာဟာ အဋိဋ္ဌံစိတ်တက်နေတာတဲ့ခိုင်မာတဲ့စိတ်တက်နေကြတာမိမိရဲ့လုံငန်းမှန်မှန်ဒါပဲဝေဖန်ပန်းတန်တယ်ဆိုရင်မန္တလည်းပဲကဲ့ရရင်ကဲ့ရလိမ့်မယ်မမန္တလည်းပဲချီးမွမ်းခြင်းချီးမွမ်းလိမ့်မယ်လုံမိုက်တို့ဒီမမန္တကိုချီးကျူးပြီးတော့မန္တကိုကဲ့ရလိမ့်ရှိတယ်သူတော်ကောင်းတို့ဒီမန္တကိုချီးကျူးပြီးတော့မမန္တကိုရှုတ်ချလိမ့်ရှိတယ် အဲ့ဒီရှုတ်ချခြင်းကဲ့ရဲ့ခြင်းတို့ကြောင့်ကိုယ်လုံးကမူပြောင်းပြောင်းနေတယ်ဆိုရင်တော့အေးအဲ့ဒါဒိဋ္ဌံပါရမီမှာဘုရားတို့ပြိတ္တလိုသေးတယ်။ခိုင်မြဲတဲ့စိတ်ဓာတ်ကိုချထားသူတော်ကောင်းချီးကျူးမှုကိုအဓိကထားသူတော်ကောင်းမကဲ့ရဲ့အကဲ့ရဲ့မခံရအောင်ကြိုးစားလူမိုက်များချီးကျူးခြင်းလဲချီးကျူးကဲ့ရဲ့ခြင်းလဲကဲ့ရဲ့အရေးတွေ့ထက်မထက်နဲ့သူတော်ကောင်းချီးကျူးခံရပြီသူတော်
ဘယ်လိုစိတ်လွတ်တာလဲဆုံးပစ္စည်းဖြင့်မပင်ပန်းချပါစေနဲ့မေတ္တာတရားရောက်တာဒါတော့ရှောက်ရရှေးဆယ်နှစ်ပါးသောသူတော်စင်တို့ရဲ့ဆုံးအာဟာရကြောင့်ဒုက္ခမရောက်စေခြင်းကိုဆုံးအာဟာရဖြင့်ချမ်းသာစေခြင်းတည်းဆိုတဲ့မေတ္တာဓာတ်ဒီဒါနနဲ့မှာတွဲပြီးတော့ပါနေကြတယ်တို့ဖြစ်၍ဒါနပါရမီကိုချီးခံလိုက်တာမေတ္တာပါရမီဒီတည်ထဲရောက်ခဲ့တယ် အဲ့ဒီမေတ္တာပါရမီနဲ့ခန္တီပါရမီကအပြင်းပြင်းလန်းလန်ကျေစုပြုတယ်လောဘကံပဲချင်းကြတော့လောဘကံပဲတို့ရဲ့အပေါ်မှာဒေါသကိုဖယ်ပြီးတော့ထားအဲ့ဒါမေတ္တာပါရမီပဲဒေါသမဖြစ်ဖဲနဲ့တဲ့တယောက်နဲ့တယောက်ပြောမှဆုံးမလေးတွေကိုသိခံအဲ့ဒါကခန္တီပါရမီပဲလောဘကံပဲအချင်းချင်းကြတော့ဟောအေးခန္တီသစ္စာမရိဌာနမေတ္တုပ္ပခာတိဒေတာသာ ဥပေက္ခပါရမီတဲ့ဤကုန်ချုပ်လိုက်တော့ဥပေက္ခပါရမီဆိုတာကဘာတဲ့တော့အကောင်းလောကတန်၄ပါးနဲ့ဂျုံလောဘမာနမဖြစ်အောင်အဆိုးလောကတန်၄ပါးနဲ့ဂျုံဒေါသတောကမဖြစ်အောင်အလေကနေမြပြီးတော့တီတီငင်ငင်လေးအလုတ်လုတ်သွားတာဥပေက္ခအကောင်းလောကတန်၄ပါးလာဘယသပသန္တာဒုက္ခ အဲ့ဒါကောင်းလောကရံ၄ပါးအစိုးရလောကရံ၄ပါးကအလာဘအယတာနေတာဒုက္ခအဲ့ဒီစိုးလောကရံ၄ပါးနဲ့ကျုံရင်ဒေါသတောကလိုက်သွားအကောင်းလောကရံ၄ပါးနဲ့တွေ့တော့လောဘမာနလိုက်သွားပါပဲလာခဲ့လာခဲ့အလေကနေမြပြီးတော့ဟိုဘက်ဒီပဲအစိုးမထက်အောင်တည်တည်ငြိမ်ငြိမ်နဲ့အိန္ဒြေရရအလုပ်လုပ်နေကြရင်ဒါဥပေက္ခပါရမီခေါ်တယ် ဒါနမှုကိုတရှိဒါနမှုတစ်ခုကိုအခြေခံကျန်တဲ့ပါရမီကိုးပါးဟာချန်ရံပြီးတော့ဘုရားတို့ပရိသတ်များပါသွားကြရတယ်ဒါနပါရမီကိုချေခံကျန်တဲ့ပါရမီကိုးပါးဒီအလုံးချန်ရံပြီးတော့ပါသွားကြရမယ်ဒါပါရမီ၆ပါးရဲ့သေယုတ်အဓိပ္ပာယ်ကောင်းမှုကြီး၆ပါးဒီကောင်းမှုကြီး၆ပါးကိုဘုရားတို့ပရိသတ်များအားထုတ်ကြတော့ ဒီကနေ့အထုတ်ကြတဲ့ဘုန်းကြီးတို့ဒကာဒကာမတို့ကိုကြည့်လိုက်ရင်
အမြဲအမြဲဘုန်းကြီးတို့တွေးကြရတာကတော့ဘယ်လိုတွေးတော့ဆိုတော့မိမိတို့ရဲ့အသက်နဲ့လဲမဆက်ဆက်ကိုအင်္ဂါနဲ့လဲမဆက်ဆက်မိမိတို့ရဲ့အလုံးဆောင်ပစ္စည်းတို့နဲ့ပါလဲဆက်ဆက်တဲ့ကောင်းမှုတွေကိုကြည့်ယူကြတယ်ကိုအင်္ဂါနဲ့ဆက်ဆက်ကိုအင်္ဂါကြည့်ခင်ခံပြီးတော့ကောင်းမှုပြုတယ်ဆိုတာတမျိုး အဲ့ဆုံးပြီးတော့ကောင်းမှုပြုတယ်ဆိုတာတမျိုးလို့ပါရမီဖြည့်ကျင့်ပုံဒီ၃မျိုးမိမိတို့ရဲ့စီးပွားရေးပညာရေးကိုအထူးကဲ့ခံပြီးတော့ဓာရီပါရမီ၁၀ပါးပြုရင်အဲ့ဒီပါရမီဒီမူလပါရမီခေါ်တယ်ကိုယ်ငါစိတ်ပိုင်းနေထိကဲ့နေနာခံပြီးတော့ကောင်းမှုဒီပါရမီ၁၀ပါးအထုတ်ရင်ဥပပါရမီခေါ်တယ်အဲ့ဒါအသေးခံပြီးတော့ဒီပါရမီ၁၀ပါးအထုတ်တော့ ဥပပါရမီပရမတ္ထပါရမီလို့ပါရမီ30ဖြစ်ပြီမူလပါရမီမိမိတို့ရဲ့ဇီဝဥစ္စာတို့နဲ့ပါလင်ဆိုင်တဲ့ဥပမာဒါနမှုပေးတယ်လူတွေဇီဝဥစ္စာကိုပေးလူမယ်ဇနီးမယပေးလူမယသမီးသားလူမယဒီနေ့စည်းစိမ်ကိုလူမယအဲ့ဒါမူလဒါနပါရမီပဲ เนี่ยลงทุบลุมเลยแล่แผ่ลุมเลยอตารีหลีลุมเลยตู้รีทุบลุมเลยกูเองก็สิไปทุ่งทุบหลู่ดาก็อุปทานปารมีเว้ยอเวกก็สู้นี่รอธิคันตะโกลงหลู่ดีโซ่ได้อาการจ้ะรอปรมัตถทานปารมีเว้ยทานเนี่ยปารมีนี่แหละดีได้ตั้วเลยถ้าอย่างมูลปารมีที่ 70 อุปปารมีที่ 70 အရာလုံးတို့ကြီးအလုံးလုံးသွားတာကြီးဝေဒန္တရဇ္ဇကြီးများဆိုရင်ဖာယံဖာယံနဲ့ကြက်သိန်းထားစရာဒီနေ့စည်းစိမ်လှူရတာအမရလို့ပါဠိတွေတမိတွေလှူလိုက်သေးဇနီးပါလှူလိုက်သေးတယ်ဘုရားကိုယ်အင်္ဂါနဲ့စက်တဲ့ဌာနအဲ့ဒီထဲမပါအဲ့ဒါမူလဌာနပါရမီပဲသိဝိဇ္ဇတော်ကြီးကြတော့မျက်စိကန်းနေတဲ့ပုံနာနန်းတော်လေးလာတာသိဝိမင်းစီမျက်လုံးနှစ်ဖက်ထုတ်ပြီးတော့ဟိုမှာပေးလိုက်တယ် ရဲ့ဒီကနေ့တဲ့ပုံနာသူ့မျက်လုံးအစားထုတ်ကူးလိုက်တော့ဟိုမှာမျက်စိလင်းသွားတယ်အေးအဲ့ဒီကိုယ်ငါစိတ်နဲ့ထုတ်လို့တော့ဒါဟာဥပဒါနာပါရမီခေါ်တယ်ဘုန်းကြီးတို့ဟောနေတဲ့ယုံမင်းစတော်ကြတော့ယုံမင်းကပုံနာကိုမိပုံနဲ့ခုံစင်းပြီးတော့တကောလုံးအသေးခံပြီးတော့လှူတယ်တဲ့အသေးပုံနာကြုတ်မိပုံနဲ့ခုံမယ်ကြုတ်အသက်ဆွန့်ပြီးတော့လှူပါတယ်အပားတွေမိသေးမှာလောင်လို့ကြက်ရင်ဆဲပြီးတော့လာ
Barbiroji Sevago, a Jim Polaye, Bose, Pit. Bawaga, Bodhi, Sula, Beso, Mula Barmi, Seva, Laune, Pit, Lung out. Basica, Buddha, Shiyama, so you know, Mula Barmi, Sevale, Atoba, Uba Barmi, Sevale, Atoba. Payan Guru Jishin, so you know, Mula Barmi, Seva, Uba Barmi, Seva, Paramada Barmi, Sevalo, Eril Atoba, eh? Payanjio, Atoba, Barmi, Seva, a Jibwa, Gomu, Alo. ต้องเสอลุลงไปตะลุเมยได้ก้ําบุญจีต้องเสกูแล้วเวพะยาลุลงจีอัธุฏฏ์จิไล่ออกจาไล่ทาบะลุจาเลต้งชิเนี่ยกบาตะเต็งเปียนอ้องกูอัธุฏฏ์อยู่ได้ดากะปัญญาโกอุสาปี้เดพะยาลุปัญญาดีกะพะยาลุเนี่ยหาเลต้งชิกบาตะเต็งปัญญาเอาดั้งกะถ้าตะดาชีดั้นตินเดพะยาลุเนี่ยจาတော့ชิต้งชิกบาตะเต็งจา ဒီလိုမျိုးစဉ်းစားကြည့်ဘုရားပရိသတ်များဝရိယဗရပညာငါတို့ဖြစ်စရာယုံကြည်ချက်လည်းမပါဘူးသိဉာဏ်လည်းမရှိဘူးလှုပ်ရှားရမယ်ဆိုပြီးတော့ဝရိယဥစားပေးပြီးတော့တုံးတက်တဲ့ကန့်တက်တဲ့လှုပ်တဲ့ပုံကိုယ်ကြီးအောင်တော့အောင်မြင်ပါလိမ့်မယ်သို့တော့သိကြတယ်ဝရိယဒီကဘုရားစိတ်ရောက်သိကြဘာသာသိကြတာကြည့်ပေါ့ ယုံကြည်ချက်ခိုင်မာတယ်ယုံကြည်မှုနဲ့အတိအကျရှိတယ်လုပ်ငန်းတစ်ခုမှာစွစွမြဲမြဲယုံကြည်ချက်လေးချတော့ဒါအဲ့ဒီယုံကြည်ချက်ဆိုတဲ့သဒ္ဒတရားကိုပညာကဥဆောင်မသွားရင်ယုံကြည်ချက်တစ်ခုတည်းနဲ့ခရီးမတွင်ဘူးတဲ့သူတို့လည်းပဲကြားတာပဲဒါကြောင့်သဒ္ဒတိကဘုရားလောင်းကရှင်းသိချင်ကဘာတဲ့အထုပါတယ်ပညာကိုဥဆောင်ပြီးအဲ့ဒီပညာကိုဝရိယနဲ့တွဲသဒ္ဒနဲ့တွဲပြီးဆိုတဲ့အခါကျတော့
We must see the Binion Uza be the Binion Liga, Payama Halitic about the thing. Jaraga. Hello, young Atoya Dago, Sira Kala Bawana Kore. Little jig about the thing, Jare. Told little jig about the Lino Adema. Begavaro, Nale Ome, Bevawado, Nale Ome, Nene Bimalo, Na Ome, Dilumia, the Kalam Shiva. Jamala, the lesser, Tosho, Zeteji Atuguara, Bevawa Mama, Namani. Eda Vakorozuro, Nirendera, Bawana Kore. Jale Jare, Jamala of the lesser, Gile Atuyare. They go Mulido, Chanta Ome. Obama Dana Gomu beauty. This is Ludoyo Boz, Animea the Midad or Chantama. As Animea the Midad or Lulame, Yelunga, Maluna and Boo Chantama. Yelunga told Lume, and then some beat or Boo Yugo Luna, Maluna and Boo. And you look the show Gomu, the beauty, the show Gomu, my beauty, the show Chantan, the yellow machine. A Gomu, my Chamarabo, a dream machine, a lonesome account Luke, a go long cheating it. Barani Seva Jeva those a peparima chamatao atota Nira Vita Bhavana a Jimishi Ato. Hey Chanyam Lanzaba Gala do Balo Ato Dagan Sira Gala Bhavana Madhya Dalaza Doshoji Ato Daga Nirandara Bhavana Ajwe Ajamashi Ato Daga Nirawa Vita Bhavana. Hello, Jale Jare, Sele Senile, Jamala, Ato Yare, Ajay, Jamashi, Ato Yare, Belita Kadia, Mesita, the Jar. Now don't bother, you look, Jiva. Allow me, Kiki, Ato Yare, Ato Yare, Siba, Lepa, View of your Baba, the Nini, Chake, Ato Guara, Barele, a V Rudik Bawana Kore. Bawana Levam, Eddie Sidunta, Bawana, Ketsovi. Jayaji Adoba, Lone Mare. Need a toba, lone mare. A ginger me, she do not down or go down by telling mare. You your baba loba, same in your banner, editor of Kete. Bawana ye livama, a beauty bawana di keso. Yalo no jiha, Gomu ji seva, jeba doze. Even yonder at Gomu jirigo, Bawana ye livane, a toto, mudware. Era vacole, bonjire, so that the vote be a tave. Oh, you don't breathe on your bungee, Eddie Lucha. You don't know. Yam Yas Solution, Yahuyan, Loa, Mahu. Allah, Yaya, 11 Yas of Yan Loa, Machemu. Move out Yan Bain Jaroma. Yaya, the Gawian Bain will live, the Gawian Bain Jaroma, the Gawian will boom boom with a daddy, the moment Yas of Yachin, Move out Yan Chap Yan Ta. Yan Loma Bain Jibo, Yanni Chama Yloga, Nibido, Sena Lauti, the Bain Bain Tapo. ဆိုင်နိုင်လောက်ကနေပြီးတော့၎င်းနှစ်ချက်လောက်အထိတပိုင်းပိုင်းထားပေါ့အဲ၎င်းနှစ်ချက်လောက်ကနေပြီးတော့ဟိုပဲမိုးလေးနဲ့အထိတပိုင်းပိုင်းထားပေါ့မြတ်စွာဘုရားရှိခိုးတော်မြတ်ကျင့်စေတာဟာညရဲ့အလယ်ပိုင်းကိုသုံးပုံပုံတတ္တိယဓဗုံမဲ့အိတ်တယ်ဆိုင်နိုင်ကနေပြီးတော့နှစ်ချက်လောက်အထိအဲ့ဒီရှိတဲ့နာယီကိုသုံးချိုးချိုးပြီးတော့တချို့ပဲမြတ်စွာဘုရားကျင့်စေတာတဲ့နဲ့အချိန်ကြီးအများကြီးလုံ
ကောင်းမှုကြီးမားတဲ့ဘုံကံကြီးမားတဲ့ဆိုတာတလုံးပြောရင်ဘုရားတို့ပရိသတ်သဘောကြားလောက်ပါပြီဘုံကံကြီးမားလှစွာသောမြတ်ဖရာသည်ဤကဲ့သို့ထူထောင်ပြည့်ခဲ့တဲ့သာသနာတော်ကြီးတဲ့ဘုန်းကြီးတို့ပရိသတ်လာပြီးတော့လူဖြစ်ရတာဟာဘုံကြီးလို့ဖြစ်ကြတာလို့ကိုယ့်ကိုယ်ကိုစိတ်သာချထားဘုံကံပန်းရှာတဲ့ပုဂ္ဂိုလ်တွေဒီသာသနာတော်တဲ့ရောက်ကိုမလား သာသနာတော်တွေရောက်လာရင်လည်းပဲပုဂ္ဂံပါရှာတဲ့ပုဂ္ဂိုလ်ကသာသနာတော်တွေကထွက်ခွာသွားရဲ့ဥပမာဘုရားရှင်ကိုယ်တော်မြတ်ရဲ့ခမီးတော်သုဒ္ဓေါရဏမင်းတရား
ยะโดระยาเยขมิรตุบบพุทธโทเมยอกโตကိုရှင်းကြည့်ဘုရားရဲ့ခမီးတော်သုတ်တော်ဒနာယသောရယာရဲ့ခမီးတော်သုတ်ပါဗုဒ္ဓဒါဤသိတဲ့ထက်နဲ့ယသောရယာဆိုတာဒါစနိခင်မုန်နေပဲစနိခင်မုန်နေသူတို့နှစ်ယောက်ရဲ့အဖေနှစ်ယောက်ကိုကြည့်လိုက်လို့ရှိရင်ကွာလိုက်တာဘုရားရဲ့ခမီးတော်ကြီးသုတ်တော်ဒနာကြတော့ဘယ်လိုဖြစ်တုံးဆိုတော့ ญาติว่าไปพยายามผิดปีแล้วก็ปีแล้วก็เปลี่ยนจั่วละกะปีแล้วยอกญาติณัฏฐะเยไปตุโรธนะเมญญาริอยู่เมญญาจีเนี่ยจ้ะรออนันต์ตะกะกันผิดตัวละลักขุละเตยะห่อตอดาบะนั้นดอเรจะเตยะห่อตะกะกะนอกมาจากินนั้นดอเรจั่วละธรรมบาลาษัตโตจีห่ออนาคันนอกเมษสอพะกะมหาวุฑโฑจีตะรินทงขมิดอเมญญาจีตุโรธนะเมญญาจีกะทีบิอ้อมมาเวเมี่ยวตะซาติเสยยะตันเน อรหัตตะผู้ป่าวลุปรินิพพานสันตวะเดพระยะเยขมิรอเยนโตริยาเยขมิรจีตุบบพุทธาจารอเบลุผิดตงสรพระยะอภอตุกะจัญญัมพัมมันตุกะยัญญูภเวปิรอมจีนะบามจีนะกะเลยสรหอดิไตตะระหะงะตะมียูปิรอตาลีลุมะเมพวากะซาเอ้อล่ะปิดทากะปิรอต้อถั่วตวาดาโดโดเยเสตเตปกุเวเอริกะซะปิรอตุมจีนะ နောက်ဘယ်လိုဖြစ်လာပြန်တော့ဆိုတော့ဒေဝတက်ကလည်းပဲရသောရယာနဲ့မုံနှမကိုသုဘဗုဒ္ဓရဲ့သားကိုဒီတော့ဒေဝတက်ကလည်းပဲဘယသာသနာတော်မှာဘုရားရှင်ကိုရောင်းမြတ်နဲ့တပြည့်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 နဲ့လမ်းကွဲနောက်ဆုံးကြတော့ဒေဝတက်ကြီးကိုသာသနာတော်ကထုတ်ပလိုက်ရတဲ့ဘဝကိုရောက်တာဒေဝတက်ရဲ့မိမ့်မဲမှုတို့ကြောင့်မြတ်စွာဘုရားကသာသနာတော်ကသူ့ကိုထုတ်ပယ်ရတဲ့ဘဝကိုရောက်ထုတ်ပယ
ကိုယ်တော်ဘုရားသာကီဝင်ကြီးကဘယ်လိုစဉ်းစားတော့ဆိုတော့ငါသမီးလည်းပဲကောင်းကောင်းမဆောင်ရှောက်ဘူးငါနားလည်းပဲသူ့အဖွဲ့အစည်းတွေကထုတ်ပြစ်တယ်တော်တော်ဆိုးတဲ့ပုဂ္ဂိုလ်ပဲလို့ဘုရားပေါ်မှာရင်ညူးတွေဖွဲ့ဘုရားကိုယ်တော်မြတ်စံခံကြွလာတော့လမ်းကူလာကလမ်းကနေဟိုကပိတ်ဒီကပိတ်ဝလုံးနေနဲ့တတကားတွေပိတ်ဆင်းနေနဲ့တဆံခံမကြွရအောင်ဆိုပြီးတော့ပိတ်ကဒါစီပြီးတော့ထားမြတ်
ตัวนี้ก็ไม่รู้ตีเลยเว้ยโหด่าไปก็พระก็เปลี่ยนแหละตัวพระพุทธเจ้าก็มีมิวรู้ตีเลยเว้ยโหด่าไปก็พระก็เปลี่ยนแหละตัวพระพุทธเจ้าก็มีมิวรู้ตีเลยเว้ยโหด่าไปก็พระก็เปลี่ยนแหละตัวพระพุทธเจ้าก็มีมิวรู้ตีเลยเว้ยโหด่าไปก็พระก็เปลี่ยนแหละตัวพระพุทธเจ้าก็มีมิวรู้ตีเลยเว้ยโหด่าไปก็พระก็เปลี่ยนแหละตัวพระพุทธเจ้าก็มีมิวรู้ตีเลยเว้ยโหด่าไปก็พระก็เปลี่ยนแหละตัวพระพุทธเจ้าก็มีมิวรู้ตีเลยเว
Jari Ligari Malaya Agone Yajari Alo Sam Chatara. But not as I mean I young Malu Sin La Mij and Malaku Swabi or Tajava Miji or Sing with Mabijavane Miji or Sing with Mabijavane Data. คนเนี่ยซื้อเลยซื้อย่อบาพี่ตัวลิกะยิ้นฉีดาเนี่ยตู้ซี้တော့มีนี่ก็อုံးเด้งๆเด้งเนี่ยคงเปลี่ยนมีတော့ละตะเหมะหลูอกုံลงจีเนี่ยกันละบ่ต้องมาทิ้งโหลไปโหลซ้อมมาโหลไม่อยากอ่ะลิกะยิ้นสุละจีละบาพี่ขึ้นเลยတော့ซี้တော့มีนี่อุ้งชุโหลไม่อยากบ่าวเฮ้ๆสุพี่တော့ตะกาพ่นพี่တော့เส้นไล่ตาเอ้อบ่ต้องตะกาแลพ่นไล่ย่ออกก็ฉอดตะกาตะกานี่บ่าอกုံลงอลุโหลพ่นเลยละซ่องนี่ก็ปกโกนี่ก็แล ไอ้หลูจิเตียวลงดงๆเนี่ยปี้เส้นตัวเราก็งูพี่แล้วจี้ลิมิแล้วก็ต้องมาสวดไล่ไปองค์พระพุทธเจ้าเส้นตัวเรามีนี่ส่งมาบ่รู้สู้มีจี้หยอดมีจี้หยอดมีเบ้ไก่ไหนไม่รู้แช่จิ้มมีจี้ก็แห่แต่คว้าลงไอ้นี่มันမျိုးตั๋วล่ะตบบุทธะยะตอริยะเยขมี้ดอเทวดาตุเยขมี้ดอมีမျိုးลูกเตียวไอ้ยะเยขมี้ดอตุ๊ดโดรณะเมนเนยะไนบันชวยปีก้าวสาวนสันไปแม้ยะตอริยะเยขมี้ดอจ้ะอะไรมา ยิ้มอยู่ตั้วอย่าชาเลยอลุอลุบุคคลจี้มาได้ตาธนาတော်เดยောက်ลาดิဖြစ်ပါလဲเนี่ยဘုရားရဲ့ခမီးတော်ရင်းတော်ရဲ့ခမီးတော်ဒီခမီးတော်เนี่ยကွာချဘုံမှန်ပြီးတော့ကြီးကြပြီးတော့ကောင်းမှုကြီးမွန်သူတို့ဟာကောင်းစွာမိခိုခွင့်ရပြီးတော့ကောင်းမှုပန်းရှာတဲ့ပုဂ္ဂိုလ်တွေဟာမိခိုခွင့်မရလိုက်ကြဘူးတဲ့ဟုတ်လားဒီကနေ့ဘုရားတို့ပြိတ္တာပေါင်းသူတော်ကောင်းတို့ကံကောင်းပါတယ် Along come with Gima, Tadanaro, a sheet, Awada, Alma, Migo, Yada, do.
ကောင်းမှုကြီးလို့ဘုံကြီးလို့စိတ်သာချထားဒါကြောင့်ဒီသာသနာတော်ကြီးရဲ့အနည်းရှိုင်းဆုံးသောအပိုင်းတို့တပြည့်တပြည့်နဲ့ဆက်ရောက်ကြရလေးအောင်ကောင်းမှုတွေများတဲ့များများတဲ့များအောင်ဆူဆောင်ကြကောင်းမှုတွေတပြည့်တပြည့်ပါရှာပါရှာလိုက်ပါရမီဇာကနဲ့ပြောတော့ကောင်းမှုတွေကများနေတယ် ပရိသတ်နဲ့နိစ္စတာပြောရင်ဒါနရဲ့သီလရဲ့ပညာလေးပါပါရမီ၁၀ပါးချုပ်ရင်ဒါပါပဲဒီတဏ္ဍသီလသမာဓိပညာဆိုတဲ့ကောင်းမှုကြီး၄ပါးကိုမြန်မြန်ရှိတာစုဆောင်ကြနေရင်တော့ဘုရားပရိသတ်ကြီးတဖြည်းဖြည်းနဲ့ဝေးသွားကြလိမ့်မယ်ကောင်းမှုတွေမြန်မြန်လာတဲ့ပုဂ္ဂိုလ်တွေကတဖြည်းဖြည်းချင့်ကပ်ချင့်ကပ်ပြီးတော့သွားကြရလိမ့်မယ် ဥပမာပြောရအောင်အံ့ဘွယ်ရှိပြသာသနာဆိုတဲ့သကလုံးကိုဘုရားတို့ပရိသတ်ဒီခဏခဏကြားဘူးတယ်အံ့ဘွယ်ရှိပြသာသနာကိုဘုရားကဘာနဲ့နှိုင်းရှင်ဟောတော်ဆိုတော့ပင်လေကြီးနဲ့နှိုင်းရှင်ဟောပင်လေမှာအံ့ဘွယ်ရှိပါရှိတယ်လို့သာသနာမှာအံ့ဘွယ်ရှိပါရှိပါတယ်အံ့ဘွယ်ရှိပါတဲ့ကနှစ်ပန်းကိုမှတ်ပါပင်လေကြီးမှာဘုရားတို့ပရိသတ်အရက်၄မျက်နှာက၄ရေ၄တိုင်တိုက် အနောက်တောင်ကလေတိုက်ရင်အရှိမြောက်မှာလိုင်းတဘူးရိုက်တယ်လို့ဒီလိုမတက်ပါအရှိမြောက်မှာလည်းလိုင်းတဘူးတိုက်ပါတယ်အဲ့ဒီအနောက်တောင်မှာလည်းပဲလိုင်းတဘူးရိုက်ပါတယ်အရှိပဲလေလိုင်းတဘူးရှိတယ်အနောက်ဘက်လည်းလိုင်းတဘူးရှိတယ်တောင်လေတိုက်ပေမဲ့မြောက်ဘက်မှာပဲလိုင်းတဘူးရှိလိမ့်မယ်လို့မတက်နဲ့တောင်ဘက်လည်းလိုင်းတဘူးအများကြီးရိုက်နေတယ်ဘယ်ကမှလေမတိုက်သည့်တန်အောင်ပင်လေကြီးရရက်လေးမျက်နာ
ดาบิเมเปนเลยเด้มาอญิอจีหาเบ่มาบ่ရှိပါဘာကြောင့်လဲလှိုင်းတဘူတွေကအကုန်ထုတ်ပြစ်တယ်လှိုင်းတဘူတွေကအကုန်လုံးပုတ်ထုတ်ပြစ်လိုက်တော့အญิอจีတွေပင်လေတဲ့ခိုးခွဲ့မရဘူးပင်လေအပြင်းကိုတပြေးပြေးထွက်ခွာရအောင်ဩဇာကောင်းတဲ့ပင်လေရဲ့တဘောစိန်တွေရွှေတွေငွေတွေကြောက်တာမရမြတွေယရနာတွေပင်လေကြီးတွေမှာသုံးပြီးတော့ချကြည့်ပါ ไล่นี่ก็อ้งๆๆเนี่ยชั่นนี่တော့ยีเม็ดเนี่ยมาပဲလှမ်းရှိတယ်မတင်းနဲ့ยีအောက်မှာလည်းပဲလှမ်းနေတာတဲ့อี้อี้เนี่ยโหยีအောက်แท้มาလည်းလှုပ်နေတာยีအောက်ก็တဲ့อี้อี้လှုပ်နေတဲ့လှမ်းနေကဘာလှုပ်နေじゃတလဲလို့ဆိုတော့ခုနကပြောတဲ့เยรณาတွေကိုအကုန်လုံးยีเน่ရာဆွဲစုတယ်เบเลရဲ့လှမ်းတဘူးများသည်အညစ်အကြေးတွေကိုအစင်သဖြင့်ပုတ်ထုတ်ပြစ်တယ် ยรณาญาณကိုအလုံးရေနဲ့ရာကိုတဖြည်းဖြည်းဆွဲယူစုပါတယ်လိုင်းတဘူတွေဟာပုံရင်ပုံရင်နဲ့အညစ်အကြေးတွေကမ်းပါးကထွက်ခွာပြီးတော့ပင်လေကြီးတွေကထွက်ခွာပြီးတော့သွားကြရတယ်ยรณาတို့ဒီတဖြည်းဖြည်းနဲ့ပင်လေရဲ့နဲ့ရာကိုတဲ့အီအီနဲ့ဆင်းပြီးတော့အနဲ့ဆိုင်ဆုံးသောနေရာမှာသွားပြီးတော့အလုံးစုကြတယ်ဒါတော့မှပင်လေကြီးတွေကပင်လေအပြင်ကိုยรณาญาณပြန်မထွက်တော့ပါဘူး ทานะตีละตมาริปัญญาก้าวหมู่จี้มาเดปกโกฤดิบะยะตาธนามาเยรณาอสุอปงโตเนี่ยดูบาเรทานะตีละตมาริปัญญาก้าวหมู่เนบ้าเดปกโกฤดิทานะก้าวหมู่เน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 ลาจะเดตีละโซเดโกเจ็ดนี่เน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 ปี้รอค้องบ้าค้องบ้าลาจะเดตมาติเนลาเดอติญญ์โซเดปัญญาดิค้องบ้าค้องบ้าลาจะเดโซยินดอเอไลนะโบดิปุ๊ดทุโลอญิอิจิริกาเปนเลจีเดโคกั่วไม่ยะ เป็นแลกบะกาเนี่ยอเปญถั่วขวายะตะโลเวพะยะเมษสวาทานาโรมามีโคกล้วยยะจะมาบ่ฮู้เด้ทานาโรก็ถั่วขวาจะยะเลยแม้ตะพี่เอ้บ่อยโตปริตาบังตุลอก้องโตหายะคุกะบุกกันจีมาละซอพะยะเมษสวาทานาโรโกมีโคกล้วยณีจะยะได้อไคทานาโรยี้ยะอเนซงก็ป้ายสู่เดอรหตะภูตุยอกจะยะเลยออกก้องหมู่ฤกูเมญตะเดเมียอองสู่ซ้องจะยะแม้ ကောင်းမှုပါရှာရင်ပင်လေလှိုင်းတဘူတို့ကြောင့်အညစ်အကြေးများပင်လေအပြင်ထွက်ရသလိုကောင်းမှုနှဲပါတဲ့ဒါနသီလသမာဓိပညာပါရမီကောင်းမှုနှဲပါတဲ့ပုဂ္ဂိုလ်တွေဟာသာသနာမိခိုခွင့်လည်းမရဘူးထောက်ပံ့ခွင့်လည်းရကြလိမ့်မယ်မဟုတ်ဘူးသာသနာ
ไล่สู่เดตีละตมาริปัญญาตะโกอลนเตยาจีมาดาธนาโรยะตีละตมาริปัญญาไล่ตะบูดูดีณีตัยไฉกขะณีเดเอริไล่ตะบูดูจองอเนซงใบมาบุรุษเบิดาสุไนอองจูซาจาฮอล่ะอาธานังปุญญะวันตะตาปุญญะวันตาวะลาภิโนอัปปะปุญญะกะระหะสิ อาภาปุญญกะระหะสิปัคคณีตุมาวิตยาปุญญวันตะตะปุญญังจีมามะพะยะอิตาธานังตัตตมะ 3 Ava Bunya Bungan Pasha, the Bogo Dodi, Dadanan, Dadama, Dombia, Dadana, Dojigo, Pagani, Dombia, Damana, Dana, Chimia Quingo, Chimia Quingo, Labito Yanga, with the Yaquin, Ajim, Sija Lego. I don't want a long view of Yandu Rogono, Dome, then do the Isa Bataya. Isa, I think I don't dig a nigger, Sabi, dig a nigger, Sabi, Dadani, Payam, yes, or Amoshebia, Dadana, Doji, Dema. Bonyani dana dilasa di seli parmi su kong mumia swadogo. Parami mia swadogo. Wisinata uba sinata kong samadwe su song jave kong yadadi. Kai, hello, kai so. Ashempaya. Badadila. Saga Pinya Livia Dodaya Anyi Amya Ashija Bagundo Maya Davido Dodi Kandawo Lesa Dayu Waza Sonya Bandi Luka Niroda Disa Nibban Chantago Nibban Chantago Nibban Zwa Myanmar Yubaya Jin Ajunga Aranago Umbane Dagwa Navado Bila Romya Dogo Jinto Ayu Saudi Javago E Aranagong Vila Nai Dija Gong Bido Ayad Vido Dodi Su Bao Yue Su Sao Yue Yashi Do San Sando Dogo Manalino Malonze San Lua Dinji Do Po Sao Anayue, Sagai, Mengong, Mengong, Tong Danji, Tong Hunai, Tojang Tong Jong, Mi Aungyue, Kanta Dura, Vipassana Dura, Dura Napya, Avanago, Avon Juba, Ayyadho Mujha Gungdho Yahan Bhamani Duro Dila Shem Lugan Bogo Ngarang Chau Yajaro A Dada Fwe Phyu Vwe Lujha Vago I Iketho Atho Yato Kuto Sirna Kamu Shin Pikongdo Ayadvi Dodo Go Kamma Wo Kileta Wo Vipaka Wo Vodokha Khate Mandara Mita Milayam Mipongji Abhidai Nyenya Adhinga Dada Nibbana Paramato Mayao Yao Aung O Sao Nai Li Chibba Siddhati
อีกาวมุอีกาวมุอุทโธอภโภโกอุทโธอภโภโกด้วยยอกลาตอด้วยยอกลาตอปริตตโกปริตตโกอสปิยุยองค์ 37 ผิดเพียดเหมยปัตตวะอนันตรุอาเทวีบาโกอีโกธุญญาสวาปัตตวะโตติอีกาวมุอภโภโก